ಕಾರ್ಯಕ್ರಮ ಮಾಡುತ್ತೇವೆ. ಈ ಬಜೆಟ್ ಎದುರಿಸಿದ್ದಾರೆ. ನೀವು ನೆಸೋದು ಚಿನ್ನಪ್ಪ ನನ್ನ ಪಾಲ ಅಪ್ಪ ಪದ ကျွန်တော်ကနိုင်ငံရေးကိုရှင်းရှင်းမှာဆက်လုပ်တော့ပါတကယ်တန်ကြီးမင်းသားကြီးတကယ်မင်းသားကြီးကရှင်းရှင်းမတိုင်ခင်ဖို့တပါဒီအာဏာရှင်စနစ်တခြားလုံးလုပ်ပြကြရတဲ့သူတွေပါအဲ့တော့ဒါကျွန်တော်အခုတိုင်ငံရေးကျွန်တော်ရေရွေပဲညီကိုတို့ဖြစ်နေတဲ့မေကွန်နိုင်ငံဖို့တစ်ချိန်လုံးကတချမ်းမှာစစ်ပစံနဲ့ဆီဆိုတဲ့တချမ်းတန်ကြီးကအလှပြကောင်းမှာဦးဆောင်ခဲ့တဲ့သူတွေပါ. အဲ့ဒီချိန်တုန်းကကျွန်တော်တို့ကအများကြီးကတန်ချက်ကိုပေးတတ်ကြရတယ်ပြည်သူတွေမောကြည့်ကြရတာပဲ။အဲ့ဒီတော့ဒီချက်ဆိုတော့လည်းအဲ့ဒီတန်ချက်တွေကိုကျွန်တော်လက်ကမ်းလာနေပါလား။ဆိုတော့ကျွန်တော်တန်ချက်နဲ့ပတ်သက်ပြီးတော့တတိယကိုတစ်ချိန်တုန်းကစင်ပေါ်တက်ပြီးမဟုတ်ပြန်ပြန်တန်ချက်ကိုချက်ခဲ့သူကတန်ချက်ကိုမြင်လို့ရတူပါ။ဒါကြောင့်လဲဆိုတော့ကျွန်တော်ဒီမိုကရေစီတောင်းတဲ့တိုင်ခင်မှ
democracy ကျင့်သုံးတဲ့ပုံစံတစ်ခုပါအစိုးရဆက်ဆက်ကအဲ့ဒီတစ်နှစ်တစ်ခါတစ်နှစ်တာအတွင်းမှာသမဂ္ဂမဖြစ်တော်ရင်ဖွားရရင်ရရင်အားနေကြတာရင်အားလုံးကိုအဲ့ဒီတန်ချက်တင်တဲ့ထောက်ပြတာဝေဖန်တာကိုအစိုးရဆက်ဆက်ကပြုပြုတယ်အဲ့ဒီတန်ချက်မင်းသားတွေကလည်းပဲတကယ်ကိုတောင်းလို့ကြည်ကျင်တဲ့တစ်နှစ်တစ်ခါဖြစ်ဖြစ်ဘုရားမယ်လို့ဆိုတဲ့အချိန်မှာအဲ့ဒီပြီးခဲ့တဲ့ပြည့်သွင်းမှာ
Yeah.
Thank you.
Yeah.